အားလုံးကိုယေရှုခရစ်တော်နာမနဲ့မင်္ဂလာပါလို့ကျွန်တော်မိသားစုကနေဒီမှာအားလုံးကိုနှုတ်ဆက်ပါတယ်ကျွန်တော်တခါတလေမှာကျွန်တော်ဘဝတက်တာအထဲမှာဒုက္ခဆင်းရဲအခက်အခဲပြဿနာတွေနဲ့ကြုံလာရတဲ့အခါမှာကျွန်တော်ကဘုရားကိုခေါ်မိကြတယ်ဘုရားကိုခေါ်တတ်ကြတယ်ဘုရားကိုဆုတောင်းတတ်ကြတယ်ဒါပေမဲ့အစဉ်ပြေတဲ့အခါမှာတော်ရှင်ချင်းဝမ်းမြောက်ခြင်းတွေခံစားနေရတဲ့အချိန်မှာဘုရားကိုမေ့သွားတတ်ကြတဲ့အချိန်တွေရှိတတ်ပါတယ်ဒါကြောင့်ဒီနေ့ရမှာကျွန်တော်မိသားစုအနေဖြင့်မေ့မနေနဲ့ဆိုတဲ့ချင်းကုံတော်အဖြစ်ချီးမွမ်းတဲ့ခံရင်နဲ့ဒီနားဆင်နေကြတဲ့အရောက်ချင်းဆိုင်ကိုလည်းတခြင်းအဖြစ်တိုက်တွန်းနှိုးဆော်ခွန်အားပေးခြင်းပါတယ်အလုံးပဲကျွန်တော်မိသားစုနဲ့အတူတကွတခြင်းစာသားလေးကိုအတူတကွနားဆင်ခွန်အားယူဆင်ခြင်းနဲ့အသက်တာထဲမှာတည်ဆောက်ရအောင်လို့ခွန်အားယူအောင်အားလုံးကိုရှေးဥစွာနှိုးဆော်တိုက်တွန်းလိုက်ပါတယ်ဘဝတက်တာအဲမှာအများအားအချိန်တိုင်းနိုင်တိုင်းမှာဘလိုမျိုးအခြေအနေဘလိုမျိုးအခက်အခဲပြဿနာတွေနဲ့ပဲကြုံတွေ့ရပါစေဘလောက်ပဲဝမ်းနည်းချေကွေးစရာကောင်းတဲ့အဖြစ်အပျက်တွေနဲ့ပဲကြုံတွေ့ရပါစေအခြေအနေတိုင်းမှာဘုရားကိုချီးမွမ်းဖို့မမေ့ပါနဲ့လို့တစ်ချက်အဖြစ်တိုက်တွန်းခွန်အားပေးလိုက်ပါတယ်အရောက်ချင်းဆိုင်ပေါ်မှာဖျားရှင်ဆက်လက်ကောင်းချီးပေးပါစေအာမင်